အမေရိကန်သမ္မတဟောင်းဂျင်မီကာတာဟာအော်တိုဘာလတရနေ့ကအသက်95နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပြီးသူဟာအရင်အသက်အရွယ်အထိနေထိုင်နိုင်တဲ့တဦးရီသောအမေရိကန်သမ္မတဖြစ်လာခဲ့တယ်လို့သိရပါဗျ။ဂျင်မီကာတာရဲ့မွေးနေ့ဆုတောင်းမှာတော့သူ့ရဲ့သမိုင်းတွင်တဲ့အောင်မြင်မှုတွေကိုရည်ညွှန်းပြီးအတ္တလန်တာမြို့ရဲ့ဇာတိမြေသူရဲကောင်းကြီး Happy Birthday ပါလို့ရေးသားထားပါဗျ။ဂျော်ဂျီယာပြည်နယ်ပလင်းစ်မြို့ငယ်လေးမှာမွေးဖွားခဲ့တဲ့ကာတာဟာ1989ခုနှစ်မှာအမေရိကန်နိုင်ငံရဲ့39ဦးမြောက်သမ္မတဖြစ်လာခဲ့တာပါ။သူ့ရဲ့အယိုက်အယာကိုတော့ Ronald Reagan ကဆက်ခံခဲ့ပါတယ်။ဂျီမီကာတာဟာသမ္မတရာထူးကနေထွက်ခွာပြီးနောက်မှာသူ့ဘဝကိုလူသားချင်းစာနာမှုဆိုင်ရာလှုပ်ရှားမှုတွေမှာမြှုပ်နှံထားခဲ့တယ်လို့ဆင်းရဲနွမ်းပါးသူတွေအတွက်အင်အားအဆောက်အုံတွေတည်ဆောက်ပေးနေတဲ့အကျိုးမြတ်မယူတဲ့အဖွဲ့အစည်း Habitat for Humanity အတွက်လည်းစွန့်စွန့်တမန်ပါဝင်ဆောင်ရွက်ပေးခဲ့ပါတယ်။ကာတာဟာကင်ဆာရောဂါကနေအသက်ရှင်လွတ်မြောက်ခဲ့သူလည်းဖြစ်ပါတယ်။2015ခုနှစ်ကသူဟာအရေးပြားကင်ဆာနဲ့ဆက်နွယ်နေတဲ့မီလာနိုမာရောဂါကိုခံစားခဲ့ရပြီးအသည်းကနေအုံနောက်အထိပြန့်နှံ့လာခဲ့ပေမယ့်ကိုခံအားနဲ့ပြန်ခြေဖြတ်တဲ့ကုရုံးနဲ့အောင်မြင်စွာတွန်းလှန်နိုင်ခဲ့ပါတယ်။ကာတာဟာအသက်အရွယ်နဲ့မမျှအောင်တက်ကြွတဲ့လူနေမှုပုံစံမျိုးရှိသူလည်းဖြစ်ပါတယ်။သူဟာပဋိပက္ခတွေကိုအကူအညီဖြည့်ရှင်မှုနဲ့လူအခွင့်အရေးတွေအတွက်တွန်းအားပေးလှုံ့ဆော်သွားဖို့1982ခုနှစ်မှာကာတာစင်တာကိုတည်ထောင်ခဲ့ပြီးအမျိုးသမီးတွေဟာနိုင်ငံရေးအရာပုံမတည်ငြိမ်တဲ့ကမ္ဘာကြီးကိုဖန်တီးပေးရေးကိုလည်းထောက်ခံသူဖြစ်တယ်လို့သိရပါတယ်။